ไม่ใช่พี่ด่าจันทร์ปงมันบอกตะเกียวพอตัวเราเราทุกอย่างเราเนี่ยเดี๋ยวเช่นตะการเราเอ๊ะเดี๋ยวสองเนี่ยวิญญาณพี่เด็กจันทร์น่ะที่ใช้ไว้มาลีนี่งานเราสิ่งของมันไม่ใช่พี่เด็กว่าวิซีดีรู้ว่ารู้เนี่ยรู้เราหาดูไม่ใช่พี่เด็กเนาะวิดีโอการ์ดไว้ด้วยกันนะการ์ดเนี่ยไม่ใช่พี่เด็กรู้อีกแต่ช่องที่ใช้พี่ด่ามันไม่ใช่อยู่แล้วจะบ้ามาเลยทรีทรีนู่นเป็นอะไรไปแต่ไปลูกชายมันไม่ใช่อยู่เนาะอะไรไม่เป็น ก็แค่เพียงไอ้กูว่าตัวเราชอบแต่การลงเงี้ยหัวตัวเราไม่ตีแล้วไม่ใกล้ๆนี่บอกนะกูเนี่ยยายพี่เด็กตัวเองยายหาการเราตัวเราเสียต้องงานรีการเราต้องเสียไอ้คันนี้ไอ้คันนี้มาผู้จู้จ้าจ้าวอะไรตัวเราน่ารู้ก็ผู้บริโภคเนี่ยผู้ทุกคนเราดูอะไรติดชาร์ลูดอะไรดิกันนี่มาลูกเองไงไอ้เทรนนิ่งติดชาร์ลูดตัวคุณเนี่ยน่าต้องอะไรล่ะมีเจมี่มาใหญ่จ้าเลยสวัสดีเว้ยเนี่ยดูส่งที่เด็กส่งที่เด็กสวัสดีไอ้ติดชาร์วิดีโอเรียบร้อยย
ောက်ပေါ့အဲနောက်တစ်ခါဟို VCD တို့ပါလို့ဆိုရင်လည်းသူနဲ့ရိုက်ဖြစ်တယ်အဲအဲ့ဒါမျိုးဆိုလို့ရှိရင်တော့ VCD တို့ပါတော့သိပါတယ်သူတွေသိကြတယ်ဒါပေမဲ့ဟိုပေါ့ဒီစကားမှာအဲ့လောက်ကြော်တဲ့ကဟိုနိုင်မလောက်ကြော်တဲ့ကမရိုက်ဖြစ်ဘူးမရိုက်ဖြစ်တော့သူတွေမသိကြဘူးပေါ့ဒါတော့ဦးဝင်းနဲ့လည်းအဲ့နောက်ပိုင်းမှာဟိုရိုက်ဖြစ်တဲ့ရုပ်ရှင်ကားကြီးဟိုတော့ရှိသေးတယ်ဟိုသားကြီးလည်းပါတယ်အဲ့ဒါမျိုးတွေလည်းပါသေးရဲ့ရှိရဲ့ရှိရဲ့ဒါကတော့သူခစ်ပေါ့နော်သူခစ်ဆိုတော့ဘယ်လိုပြောရမလဲအချိန်တစ်ခုရောက်လာလို့ရှိရင်လူတွေရဲ့ဟိုခစ်ဆိုတာရောက်လာတာပဲနော်အဲကိုတို့တို့ကလည်းအဲ့လိုပဲကိုတို့အဲဟိုအရွယ်မှာဖြစ်ရမယ်ခစ်ပေါ့အဲအချိန်မှာလူဝဲလို့ဖြစ်တယ်ကိုတို့ဖြစ်တယ်ဒါမျိုးပေါ့နော်ဒါပေမဲ့ဒီဘက်ကရောက်လာတဲ့ကလေးတွေလူငယ်တွေဖြစ်ရမယ်ခစ်ပေါ့အဲ့လိုဖြစ်ကြရင်လည်းအဲသူတို့တစ်ခုထပ်ဖြစ်တယ်ပေါ့အဲအဲ့ဒါတော့ပြောလို့မရဘူးလို့တော့လှုပ်ရှင်တာပေါ့နော်အခုခင်ဗျားပြောလို့ပဲဟိုတော်တော်ဆိုလည်းအဲ့လိုရုပ်ရှင်လေးပြန်လှုပ်နေတဲ့အချိန်လေးရုပ်ရှင်ခေပြန်ကောင်းလာတဲ့ရုပ်ရှင်ရိုက်ကြသိဖြစ်တာပေါ့နော်ရုပ်ရှင်ကတော့ရုပ်ရှင်ရဲ့ feeling ကတော့မတူဗီဒီယိုရဲ့ feeling နဲ့မတူတာရုပ်ရှင်ကတော့ယုံမှသွားကြည့်ရတဲ့ feeling ရှိတယ်နောက်တစ်ခါဟိုအုပ်စုနဲ့မိသားစုနဲ့ဟိုတငယ်ချင်းတွေနဲ့အဲ့လိုသွားကြည့်ရတဲ့ feeling ယုံထဲမှာတိတိတန်တန်ဒီကားကိုကြည့်မယ်ဆိုတဲ့ feeling မျိုးနဲ့လာကြတာအဲ့တော့ရုပ်ရှင်ခေပြန်ကောင်းလာတဲ့ခါကျရုပ်ရှင်ကတော့ရိုက်ချင်တယ်အဲ့တော့ငါလုံးခဲ့နလာ3လောက်ကပေါ့နော်ဒါပေမဲ့အဲ့လိုပဲကောင်းနေတယ်လို့ပြောနေခဏအခုလေးနေမှာပဲဟာအခုရုပ်ရှင်ကအခုဟိုဝင်ဝင်အားတော့ကြီးမဟုတ်တော့ပြန်ဘူးဆိုပြီးဖြစ်သွားတော့ဒီ producer တွေရောဘာတွေအကုန်လုံးဟိုဟာကျသွားတာနောက်တစ်ခါရေဇာကားတွေလည်းအခုပြောက်သွားတယ်အများကြီးရှိရတယ်နော်ရုပ်ကားပေါင်းကို3000လောက်ရှိရဲဆိုတော့ဒီ3000တော့မှဟိုဘယ်လိုပေါ့မလဲလူတွေကလည်းကြာရင်ဤလာမှာပဲဟိုကိုတို့ရိုက်ဒါပေမဲ့အထောက်တစ်ခုပေါ့ကိုယ့်ဘက်ကကောင်းအောင်လုပ်နေတော့တမျိုးပေါ့နော်ဒါပေမဲ့အဲ့လိုမျိုးနောက်တစ်ခုရုံခက်ခဲကြောင်ကိုလိုပြရမယ့်အချိန်တွေကအရင်တိုင်းပဲပြန်ဖြစ်သွားပြန်အောင်ကြာသွားပြန်အောင်ဒီတယ်မှာဟိုရုံတွေတိုးလာတယ်ကားတွေလည်းတိုးလာတဲ့ခါကျတော့မလိုက်လိုက်လို့မမိနိုင်ဘူးဖြစ်နေပြန်အောင်အဲ့လိုတွေဖြစ်နေတော့နည်းနည်းတော့စိတ်ကရက်ချင်စိတ်တော့ဖြစ်နေတိုင်းပဲနည်းနည်းတော့ဟာဖြစ်သွားတာပေါ့အဲဟိုကတော့ကျွန်တော်လုံနိုင်တော့လုံနေတာပေါ့နော်အခုဘာပဲဖြစ်ဖြစ်အဲကိုတချင်းခွေထုတ်နိုင်တယ်ဆိုတော့တချင်းခွေလေးတွေကျွန်တော်ထုတ်တယ်နောက်တစ်ခါအဲ့လိုရုပ်ရှင်ကားလေးဆိုတော့ကျွန်တော်နည်းနည်းလက်ခံနိုင်တဲ့ဟာမျိုးကြိုက်တဲ့ဟာမျိုးရှိရင်ရိုက်တယ်ဟိုလိုလုံးဝမရိုက်တော့ဘူးဆိုပြီးတော့ရလိုက်တာမျိုးတော့မဟုတ်ဘူးပေါ့နော်ဒါပေမဲ့အဲကားကြိုက်တာတွေရှင်ရိုက်မယ်နောက်တစ်ခါတကယ်လို့ဟိုနောက်ပိုင်းတော့စဉ်းစားထားတာလေးရှိပါတယ်ကိုကြိုက်တဲ့ဇာတ်လမ်းလေးတွေအခုရုပ်ရှင်လို့ပေါ့နည်းနည်းလေးလွယ်လာတယ်အဲဆိုတဲ့ဟာမျိုးကြီးကြိုက်ကြီးလေးလွယ်လာတယ်ဆိုတဲ့ဟာမျိုးလေးကြတော့ကိုစိတ်ကူထားတဲ့ဟာလေးတွေရှိရင်အဲ့ဒါလေးတွေရိုက်ဖို့တော့စိတ်ကူထားတာရှိတယ်ကြိုက်တဲ့ဟာလေးတွေပေါ့နော်ဇာတ်လမ်းလေးတွေချိုးကြိုက်တဲ့ဟာလေးတွေရှိတယ်ဒါပေမဲ့ကိုနဲ့အဲ့လိုပေါ့ကိုတယောက်တည်းတော့မလုံနိုင်ဘူးပေါ့နော်နည်းနည်းရမချင်းတူရလူပါညာတွေ့လို့ရှိရင်တော့အဲ့ဒီဇာတ်ကားလေးတွေတော့ရိုက်ဖြစ်မှာပါ